စကိုင်းတိုင်းဒေသကြီးကတာခရိုင်အင်းတော်မြို့ကိုဗစ် -19 ရောဂါကျန်းမာရေးစစ်ဆေးမှုဂိတ်မှာမေလ4ရက်နေ့မောလဲတနားရီလောက်ကမက်နှာခေါင်းဆီးအတွင်းမူရစ်ဆေးဝါးဖွက်တယ်လာတဲ့သူကိုဖမ်းဆီးရမိခဲ့တယ်လို့အင်းတော်မြို့မှရဲစခန်းကသိရပါတယ်။အင်းတော်မြို့မှရဲစခန်းနေထိုင်ခေါင်းဆောင်ဒူရဲအုပ်မဲအောင်တဲ့အဖွဲ့ဟာရွှေဘိုမြစ်ကြီးနားကားလမ်းသွားလေပြင်းရွာအနီးမှာကိုဗစ် -19 ရောဂါကျန်းမာရေးစစ်ဆေးနေတဲ့ဂိတ်မှာလုံခြုံရေးတာဝန်ထမ်းဆောင်နေတော့အင်းတော်ဘက်ကနေနမဟုတ်ကြီးရွာဘက်ကိုလမ်းလျှောက်လာတဲ့သူကိုမတင်ကားလို့ရှာဖွေစစ်ဆေးတဲ့အခါမှာသူတက်လာခဲ့တဲ့နှာခေါင်းဆီးအတွင်းကနေဘင်းဖြူ 3.1 ဂရမ်ကန့်ပါတဲ့ဆီထိုးပြွန်အပိုင်အစနှစ်ခု 3.1 ဂရမ်ကာလာတန်ဘို2000ကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။မွေးစေဝါတဲဆောင်လာတဲ့သူဖိုးချိုခေါ်လွင်ထူးကိုအင်းတော်မြို့မှရဲစခန်းကအမှုဖွင့်အရေးယူထားပါတယ်ခင်ဗျာ။